ကဲတရားဖွဲ့ကြည့်မဆန်သေးမီဖျံတရားတန်ခါရဏမြတ်လုံးမတော်ကိုမိမိတို့အတိတ်တိတ်ရှိခိုးပြီးကြရောပေါ့အတိတ်အတကအတကငါးပါးရှစ်ပါးစသည်အဖြစ်နဲ့သရဏဂုံတိလနေဆောက်တည်ပြီးကြရောပေါ့ရှင်ရဲ့ယဟန်နေလည်းပဲမိမိတို့တိလနေကိုဆင်ခြင်နှလုံးသွင်းပြီးရောပေါ့ သာသနာတော်နှစ်2564ခုနှစ်ကောဇာတက္ကရာ1306ရာ86ခုနှစ်ဥရုဝတ္တန္တမိုးဥတုမိုးဝရင်္ဂလဝန်ကောင်းလာဆန်း6ရက်2020ခုနှစ်8လပိုင်းဩဂတ်လ24ရက်ဒနင်္လာနေ့ညအတွင်ရန်ကုန်တိုင်းမယံကုန်မြို့နယ်မယံကုန်ဆွေတော်မြတ်စီတီဓမ္မပါဏဂုံမြေ ဆွေရမြတ်စီဒီအပြီးပြီးဆိုင်ရာထေရဝါဒဗုဒ္ဓသာနာပြုတက္ကသိုလ်ကြီးအတွင်မှာစီရင်ကျင်းပါတဲ့တရားပွဲပေါ့လေဓမ္မတပင်ပေါ့လေဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းအပိုင်း153ရောက်သွားပြီခေတရားပွဲကြီးကိုဘုရားရှင်ကိုရောမြတ်ကြီးအာနမောတ္တသအစခြိတဲ့ မဟာပနာမဘုရားရှိခိုးကြီးနဲ့လက်အုပ်ချီးမိုးရှိခိုးပြီးတော့ဖွင့်လိုက်ဆောင်းလိုက်ကြရအောင်နမောတန္တဗဂဝါတော်အရဟတော်တမ္မာတံဗုဒ္ဓတာနမောတန္တဗဂဝါတော်အရဟတော်တမ္မာတံဗုဒ္ဓတာနမောတန္တဗဂဝါတော် အရဟံတောသမ္မာတံဗုဒ္ဓတာသာဓုသာဓုသာဓုတွေ့မိဘိက္ခုဝေဓမ္မဝိဇ္ဇံပါကိယတဲ့လောကမှာတရားနှမျိုးရှိတယ်ဝိဇ္ဇာနဲ့ဝိဇ္ဇံပါကိယတရား ဝိဇ္ဇာဆိုတာအတိဉာဏ်ပညာကိုခေါ်တာဝိဇ္ဇာပါကိယဆိုတာအတိဉာဏ်ပညာနဲ့ရှင်ဘောရှင်ပဲတွဲနေတဲ့စိတ်မှာရှင်တွဲနေတဲ့စိတ်ထားကောင်းတွေစိတ်ဓာတ်ကောင်းတွေကိုခေါ်တာပေါ့စိတ်ထားကောင်းတွေစိတ်ထားကောင်းတွေစိတ်ကောင်းတွေရှိတယ်လို့အတိဉာဏ်ပညာဉာဏ်ကောင်းတွေလည်းရှိတာမေဉာဏ်ကောင်းတဲ့စိတ်ကောင်းနှမျိုးပြောလာတယ်ဒါကိုပဲစိတ်ကောင်းဆိုတာတမထပါ စိတ်ကောင်းနဲ့တမထအားထုတ်ရင်လွယ်တယ်ဒုက္ခပတိပဒါအဲ့ဒီဒုက္ခပတိပဒါမှာပဲစိတ်ကောင်းလေးနဲ့အားထုတ်လို့တမထလွယ်သွားပြီးအဲ့ဒီတမထအားထုတ်လို့ပဲစိတ်ကောင်းနေပို့အားကောင်းလာတယ်ပို့လွယ်သွားတယ်ပေါ့အဲ့ဒါလိုပဲပညာဉာဏ်နဲ့အားထုတ်လို့ရှိရင်ဝိပဿနာဒုက္ခပတိပဒါလွယ်တာပေါ့ပညာဉာဏ်ကိုအကြောင်းအမှုပြုအကြောင်းအဥ္ဥအမှုပြုပြီးတော့ ဝိပဿနာအားထုတ်အဲ့ဒီဝိပဿနာအားထုတ်ဝိပဿနာဆိုတာလေပညာအလုပ်ပဲပညာနဲ့ဝိပဿနာအားထုတ်အဋ္ဌဉာဏ်နဲ့ဝိပဿနာအားထုတ်အဲ့ဒီအားထုတ်တဲ့အဋ္ဌဉာဏ်နဲ့ပဲဝိပဿနာဉာဏ်ဒီတိုးတိုးလာပြီးတော့အဲ့ဒီဉာဏ်နဲ့ပဲဆက်ပြီးတော့တစဉ်တစဉ်တိုးပြီးတော့တရားတူရလွယ်သွားတာပေါ့ဓမ္မရဘာဝနာဝိပဿနာဘာဝနာကိုနှစ်မျိုးပြောပြလာတဲ့အခါမနေ့ကအပိုင်း153ပြောခဲ့ပါတယ် လူကြီးသူမှမိဘတွေနဲ့ပြောတဲ့အခါမှာဟုတ်ကဲ့ခမရအပြင်ဘာမှမပြောတဝူးတယောက်ကဆုံးမတဲ့အခါဆုံးမတဲ့အချက်လက်တွေနဲ့ပတ်သက်ပြီးတော့တိတိကျကျမှတ်သားနာယူတယ်လက်ခံတယ်အဲတခုတော့ရှိတယ်သူကလူပြောပြောရင်ဆက်စုတတ်တယ်ဆိုတဲ့ဟိုမေးဒီမေးတတ်ဘူးမေးလို့မရှိဘူးဒါကိုဓမ္မထကမ္မထအားထုတ်ရင်ပို့အဆင်ပြေတယ်လို့ ဒါလို့ဆိုတာပေါ့လေဒါလို့ဆိုခဲ့တာပေါ့မနေ့ကဟုတ်တယ်တမထအားထုတ်တယ်ဆိုတာကဒါဖရာပဲဆိုပြီးပြီလေဖရာပဲကြည်နေုံဖရာကုံလေးဖရာမှဒီကုံလေးရှိတယ်ဒါတရားပဲတရားမှဒီကုံလေးရှိတယ်တန်ခါပဲတန်ခါတော်တွေမှဒီကုံလေးရှိတယ်ဆိုရင်ဟုတ်ကဲ့ပါခမရဟုတ်ကဲ့ပါရှင်တို့အတန်မထွက်တော်လဲပဲစိတ်ထဲကလက်ခံပြီးတော့ဒါလေးနှလုံးသွင်းဒီစိတ်ဓာတ်လေးမွေးလိုက်တာဒါပဲတမထဆိုတာ ဒါကိုပဲတမာတိလို့ခေါ်တယ်။အဲဝိပဿနာကြတော့ဝိပဿနာဆိုတာဉာဏ်ရှိတဲ့သူဉာဏ်ကိုဦးစားပေးတာပေါ့လေ။
သမထလည်းညာရှိတာပါပဲဝိပဿနာလည်းညာရှိတာပါပဲဒါပေမဲ့ဥစားပေးတာကြတော့ဝိပဿနာမှာပညာညာနဲ့အဓိကအလုပ်လုပ်ကြတာပညာညာနဲ့အထုတ်တဲ့သူကြတော့ဟာကောင်းကင်မှာကျဲတလုံးတိမ်ဖုံးမှလို့လမသာတာတဲ့ခါတာပါလိမ့်မယ်စသည်အဖြစ်ငယ်တုန်းကဆိုတာမျိုး โอ้ก้องเกมาจีนอ่ะโพอูซัมโพนี่แหละโพอูโหจีบาซูซูดาบาเปียวๆกลิ้งไงตรงอ่ะจีจีสุจีดาโพอูซูโอไลดาซัมโพนี่ดาซูซัมโพน่ะม้องท้องนี่ดาบ่นี่ฉะนั้นเนี่ยเน้นน่ะหมูอโพยูคากงกงเนี่ยตรุท้องนี่แหละปုံนี่เปียวๆอะดิไดเมนี่ไลดาเว้ยอะดิไดเมนี่ไลดาอะดาลาลาอีสุดาบาดุลาขอดาเนี่ยลาอีเดี๋ยวเราลิ้นนี่ดาวนวายนี่ အဲ့ဒါမှလေတမထအာထုတ်တာဟာဘလို့ပုဂ္ဂိုလ်မျိုးနဲ့တင့်တော်တယ်လဲဝိပဿနာအာထုတ်တာဟာဘလို့မျိုးနဲ့တင့်ဘလို့ပုဂ္ဂိုလ်မျိုးနဲ့တင့်ဘလို့ပုဂ္ဂိုလ်မျိုးနဲ့တင့်တော်တယ်လဲကိုကိုယ်တိုင်ဘလို့ပုဂ္ဂိုလ်ဖြစ်နေတယ်လဲတပည့်တော်တို့ကတော့နှမျိုးလုံးဖျားဆိုရင်နှမျိုးလုံးအာထုတ်ဖို့လို့ဒါလိုပဲပြောချင်တာပေါ့လေအမှန်ကတော့ဘေးကဟောပြီးပြောပြီးတော့ဘုရားရှင်ကိုယ်တော်
ธรรมยะหันโตดิอะตระกะတော့ธรรมยะหันน่ะอาชิญญัตติဖြစ်စီအောင်တော့သူတစ်ပါးရဲ့စိတ်သိပြီးတော့ဟိုကမ္မထံပေးဖို့ကြတော့မှန်ဖို့ကတိတ်မလွယ်ဘူးလေ။ကာကံရှင်ကိုယ်တိုင်ကပို့ပြီးတော့ဟိုသိကိုเจ้าကိုသိတာပေါ့လေ။တရားဟောပေးတဲ့ပုဂ္ဂိုလ်တွေကစာရေးပေးတဲ့မှာဒီတိုင်းရှိတယ်တကယ်အားထုတ်နေတဲ့သူတွေအတွက်စာရေးပေးတဲ့မှာဒီတိုင်းရှိတယ်ဒီလိုပါပဲလို့အဲ့လို ပြောပြရမျိုးပေါ့ပြောပြတဲ့ခါမှာဆိုပါစို့တယောက်နဲ့တယောက်မတူအခုပြောနေတာကဝိတဝိဇ္ဇာနာပိတိဒုက္ခဧကရာပိတိရောက်နေဇာနတမဒိဋ္ဌိရောက်နေဒါကလည်းပဲကမ္မတက္ကတ္တတမဒိဋ္ဌိကံကံရဲ့အကျိုးပဲဇာနတမဒိဋ္ဌိဇံလေးရဲ့အကျိုးပဲ နော်ဝိပဿနာတမ္မာဒိဋ္ဌိဒါဉာဏ်ဤပေါ့လေကမ္မတက္ကတ္တတမ္မာဒိဋ္ဌိမှာလည်းပညာဉာဏ်ပါပဲဇာနတမ္မာဒိဋ္ဌိမှာလည်းပညာဉာဏ်ဝိပဿနာတမ္မာဒိဋ္ဌိမှာလည်းပညာဉာဏ်မက္ကတမ္မာဒိဋ္ဌိမှာလည်းပညာဉာဏ်ဖလံတမ္မာဒိဋ္ဌိမှာလည်းပညာဉာဏ်ဒါပညာဉာဏ်ဤအကြောင်းပြောနေဟိုစခဲ့တာကတော့ဩကတရဏသုတ်တန်ကြီးကနေပြတနာဝေဒေနတရတရားနဲ့ဒိဋ္ဌိဝေဒေနမိစ္ဆာဒိ
ပြောပြလာတာပေါ့လေပြောပြလာတဲ့အခါမှာဇာနတမန်ဒိဋ္ဌိရောက်ပြီဇာနတမန်ဒိဋ္ဌိဆိုတာအင်းတန်းဆိုတာလည်းပြောခဲ့ပြီးပါပြီလေတမထနဲ့ရှင်ပြီးပြောခဲ့ပါတယ်အခုပီတိပြောရတော့မယ်ဆိုတဲ့အခြေအနေရောက်လာတဲ့အခါကျတော့ဒီဝိတ္တနဲ့စိတ်ဗလက်ပါအလုံးလုံးပြီးဝိစာရနဲ့စီစီစင်းစင်းနဲ့လှုပ်တော့ ปิติဖြစ်တယ်ဆိုနှစ်သက်ဝင်မြောက်တာဟိုအကုသိုလ်မှဖြစ်တယ်ပီတိကုသိုလ်မှဖြစ်တယ်ပီတိမဖြစ်ဘူးလားဖြစ်နေတာဒီထဲမှာကုသိုလ်နဲ့ဆက်ပြီးတော့ပီတိပဲဖြစ်လိုက်ကြပါစို့နုံမလို့ရှင်စမြုပ်ပြန်ပြီးမဟုတ်ရှုံနေဟိုသဘောကြနှစ်သက်တဲ့ပီတိမျိုးနဲ့ဖြစ်နေကြတာဟိုလောဘနဲ့အဲ့တော့ဒီတစ်ခါဒီတစ်ခါကြတော့ဇာနတမန်ဒိဋ္ဌိပြောနေတော့ ถ้าว่ากรรมตกตธรรมดิฏฐิเวဖြစ်ဖြစ်ဇာနတမန်ဒိဋ္ဌိเวဖြစ်ဝိပဿနာတမန်ဒိဋ္ဌိเวဖြစ်ပီတိကြောင့်ပြောကြဆိုဆိုတော့ပီတိဖြစ်ပြီပီတိကိုပြောခဲ့ပါတယ်နှစ်မျိုးဥပမာနဲ့တမျိုးကဒီလက်တဖြစ်အတွင်းမှာကိုစိတ်ကမြန်လိုက်တာလေအကုသိုလ်ဖြစ်လို့ဩလက်တဖြစ်အတွင်းမှာအကုသိုလ်တွေဂရေတသိန်းအောင်ဖြစ်တယ်ဆိုတော့အကုသိုလ်စိတ်တွေဖြစ်သွားလိုက်တာ
ไอ้ที่มันอกุตุโสรีบาราบ่อกุตุตัตติรีบาราบ่โลภะโทสะโมหะตัตติรีบาราบ่กิเลสตัตติรีบาราบ่สิทธะโสตัตติรีบาราบ่อติญญะไม่ရှိတဲ့ตัตติรีบาราบ่อริตัตติรีอ่ะโอ้ลูกโหลนี่ไม่ก้องเนี่ยสิทธิ์นี่ตะกะตะกะตะกะဖြစ်လိုက်တာဒီမကောင်းเนี่ยစိတ်ကလေးတစ်ခုဖြစ်လိုက်ရင် ဒီမချိနဲ့တဲ့စိတ်ကလေးတစ်ခုဖြစ်လိုက်ရင်အမြဲတမ်းမချိနဲ့နေရတဲ့ဘဝစီရောက်တရတယ်ရောက်ရတယ်ဆိုပါစို့ကွယ်တချို့ရှိတယ်လေကိုကိုကိုကြတော့ကောင်းကောင်းမစားဘူးသူများကြတော့ကောင်းကောင်းကြွေးပြီးလူးနေတာပေါ့လေလူနေပေးနေတာလေးရှိတယ် ကိုနေတဲ့အင်္ဂါတော်တမန်အိမ်လေးပဲဆရာတော်တန်ခါတော်တွေဖျားမှုရှိတဲ့တန်ခါတော်တွေအရှင်မြတ်တွေသတင်းသုံးတဲ့အကြောင်းကြတော့အကြီးလူကြတာနိအဲ့တော့ဘေးကမကျင်တတ်တဲ့လူရှိတယ်ကိုယ်ကကိုကြတော့ဖြစ်တယ်လို့လေအိုးစကိုင်းတောင်ယူကဟိုနေ့ကမင်းအဲတော့ညနေရတော့စနေနေ့မနေ့ပေါ့လေတော်တော်ပန်စီလူကိုဗစ်နဲ့ဆိုတော့ စကိုင်းမှာဩဝါဒခံနေကြတယ်ခါတော့ဩဝါဒခံနာရလို့မဟုတ်ပဲဩဝါဒတော့ဩဝါဒခံနာပေါ့လေသုံးပါတော့လည်းပဲအစီဝေးတော်မျိုးတိုင်ပင်အဲ့ဒီမှာပြောကြတော့ဆရာတော်ဤဒီပါဠိကံဤဆရာတော်ရောရနာတုံဆရာတော်ရောပါဠိကံဤဆရာတော်ရောဩဝါဒဆရာတော်ဤဒီနှစ်ပါးပေးပြီးတော့မှကိုယ်ကပ်ပြီးတော့ဆရာတော်တို့ဆုံးကုန်ရောအစဉ်ပြေးတိုင်းလားဆို อีกเว้ยเด้ดูรบีบาเด้เด้ฮะดูรบีบาเด้สรุปบาบาเลยบ่ล่ะทีละชินเสียลีดิเสียจี้ดิลองไล่จ๋าเด้ซูหินโตรบ่บ่ชะชะกูยะเด้เสียรตังกาโดดิดาโดจ้องไนเนี่ยโหลหมอกูดิเสียรนบ้าเมจี้ดอเสียรนบ้าดอตู้ซูญ่ายเมียชิบาเด้กวาโหลไม่นะบ่ล่ะไอ้ดิเสียลีดิจ๋าโตอาจีตูรจ๋าโตผิดตโหลลีเนซาจ๋า ဒီတန်ခါအတွက်လူအမယ်ဆိုရင်လေတကယ်မုံမုံမြတ်မြတ်နဲ့ရှိတဲ့ထဲကကိုအကောင်းလူသားပါဟိုစိတ်ထဲငယ်ကလေးအသေးလေးကိုဖွားတယ်လေတိရရှိရှိတာဟိုအဲ့လိုမျိုးအဲ့ဒီလူအမျိုးမျိုးပေါ့တချို့ကအလကားနေရင်ကိုအကုတ္တုအဖြစ်ခံတယ်အလကားနေရင်ကိုအကုတ္တုအဖြစ်ခံတယ်သူများလူတာကိုမချိနဲ့တဲ့သူရှိတယ်လေ ယူယူလေးပဲပြောမယ်သူများလူတာကိုပဲမချိနဲ့ဖြစ်ဖြစ်သူများကုသိုလ်လုပ်တာကိုပဲမချိနဲ့ဖြစ်ဖြစ်ဒီမချိနဲ့တဲ့စိတ်ဓာတ်ဟာနော်ဒါကမ္မတတ္တိတွေပါဖယားကအမိန့်ချတာမဟုတ်ဘူးနော်ကိုယ်စိတ်တက်ကမချိမနဲ့တတ္တိဟာအရှိန်ကောင်းတာနဲ့အမြပါသွားတယ်တခါစိတ်ထဲမှာမချိမနဲ့ဖြစ်ညာအိမ်မပြောတာတွေရှိမှာပေါ့ပပလာသွားတာလीစိတ်စိတ်ဆက်ကဆက်က နောင်ဘဝတိပါသွားရင်နောင်ဘဝမကြည်နဲ့အမြဲမကြည်နဲ့နေတဲ့ဘဝရောက်တာအမြဲမကြည်နဲ့တဲ့ဘဝဆိုတော့စားမဲ့တောက်ဝမဲ့ဘဝဖြစ်နေတတ်တယ်လीလူမဟုတ်တဲ့တခြားတတ္တဝါဆိုစားမဲ့တောက်ဝမဲ့ဖြစ်ပြီသူဘဝကြီးမှာမကြည်မနဲ့ဖြစ်နေတာလीအဲ့လိုမျိုးပြောတာပါလူသွားဖြစ်ပြရင်လည်းတခြားကုသိုလ်ကံကလူအဖြစ်အကျိုးပေးလိုက်တော့လည်းပဲ ဒီအကုသိုလ်စေတနာဒီမချိမနှက်ဖြစ်တဲ့စိတ်ကဘာသွားရင်လူသာဖြစ်နေတာသူအလကားနေရင်ကိုစိတ်တုံနေရောအလကားနေရင်ကိုမချိမနှက်ဖြစ်နေရောဟိုသူများလူတာမချိနှက်တာရှိလို့သူများကိုရာဝဆတ်လုပ်တာလည်းမချိနှက်ဘူးသူများတီလာလုံးနေတာလည်းမချိဘလူပြောရမလဲမသိပါဘူးအဲ့ကြတော့သူများမကောင်းပြောရဖြစ်နေအောင်ပဲအဲ့ဒါလိုမျိုးကလက်တက်ဖြစ်ကိုစိတ်တရားမြန်လိုက်တာဆိုတော့ တရီလက်လုံးငတ်တောင်ကြွတာနေလုံးကတော့ကွယ်အကုသိုလ်တွေဘလို့များနိုင်မှာတော့အဲဒါမှမဟုတ်ရင်အပြန်တခြားဗျောင်းမြန်ပြန်ပြောရင်အဲ့လိုလက်တဖြစ်စိတ်တွေဂရီတသိမ့်ဖြစ်တယ်ဆိုတဲ့အထဲမှာကောင်းတဲ့စိတ်အကြီးပဲဖြစ်ကြည့်ပါလားသူများကိုပေးခြင်းနဲ့စိတ်အကြီးပဲသူများကိုချမ်းသာအောင်လုပ်ပေးခြင်းနဲ့စိတ်အကြီးပဲဖြစ်ကြည့်သူများအတွက်ကိုရဝဆလုပ်ပေးခြင်းနဲ့စိတ်အကြီးပဲဖြစ်ကြည့်
အဲ့ဒါလိုမျိုးစိတ်တွေအများကြီးများလက်တဖြစ်လဲဖြစ်နှစ်ဖြစ်လဲဖြစ်သုံးဖြစ်လဲဖြစ်တနေ့ကုန်ဖြစ်နေရင်လေဘလောက်ပီတိတွေဖြစ်လိုက်မလို့ဟိုဘက်ကမကောင်းတဲ့စိတ်ဓာတ်ကြတော့ဒေါကတွေရောက်ရတာပေါ့ဒေါကတွေဒေါကတွေဒေါကတွေဒေါကဆိုဘူးဆွေးစိုးရိမ်နေရတာလေတောစတိဆိုတော့စိုးရိမ်ရတာဒီဘက်ကကြပါလားဝမ်းမြောက်ရတာအချိန်ကာလအားဖြင့်ဘလောက်ထိလဲလက်တဖြစ်ကလေးမှကိုပဲ ဒီစိတ်ဓာတ်ဒီဟာအများကြီးတိုးသွားတာကိုစွမ်းနိုင်လို့ကတော့တနေ့တနေ့ပီတိတွေကြီးပဲဖြစ်အောင်ဘယ်လိုနေဖို့ကောင်းလဲဟုတ်တယ်မလားပီတိတွေကြီးပဲဖြစ်အောင်နေလိုက်စမ်းပါဘာလို့တော့ကရောက်အောင်နေမှာတော့ပြောဘူးပါလေတပိတ်အိမ်မာလီတကံတယောက်နေစုံစားပြီးဆံတော်ကြီးထွက်ပြီးဝါလုတ်ပြတာကဲတော့ငူကြပါအောင်ကဲတော့ငူကြပါအောင်ဆိုတာလေ လက်တီချက်တော့ဒီကျိုးနဲ့တုတ်ထားတာဖြီးပေးပါအောင်ဖြီးပါအောင်ဆရာတော်ကသွားဖြီးပေးတာတပန်းတူတာဆရာတော်ကြီးอ่ะတော့သူနေနေတာပါတဲ့မာနကလာတုတ်တာဆိုတော့ပြောခဲ့တယ်လीမှတ်မိတယ်မဟုတ်လားဖေမာနကတော့သူတုတ်တာစိတ်ကျူးနေတယ်ယူတယ်တော့မကောင်းလीစိတ်ဖောက်ပြားတာအဲ့လိုပဲကိုတော့ကကိုစိုးရင်စိတ်ကကို့ကိုဘာဖြစ်လဲ တော့တုံနောင်ထားတာခံရတယ်လीဘာရမဟုတ်ဖင်းနေလीတို့တို့ဟိအိတ်ဆရာရှင်အိတ်ပြစ်တာအိတ်မက်တန်လားလို့ပြောရင်လည်းခံယုံမယ်အိတ်မက်ဆိုအိတ်ဘောဖုံးမက်ဆုံးဖုံးမက်ဆိုဖုံးဘောဟုတ်တယ်မလားအိတ်ရထားမယ်ဆိုထားဘောကျိမ့်မယ်ဆိုကျိမ့်ဘောအိတ်တော့ကဤတန်လန်းနေတော့ဘာလုပ်မှာတော့ကော်ပီဒီ ကုတ္တလီကြီးပဲဆက်ဖြစ်နေပီတိဘလောက်ဖြစ်เสียအောင်ကောင်းလို့ကိုယ့်ကိုပီတိဖြစ်ရတာရှိတယ်လို့သူများတွေကိုကိုယ့်အကူအညီပေးလို့ကိုဘာဖြစ်လဲပီတိဖြစ်ရတာရှိပီတိဖြစ်ရတာရှိအဲ့လိုပီတိဖြစ်နိုင်တဲ့အလိုမျိုးလုံလိုက်ပြီးကုတ္တလီဖြစ်ပြီးတော့တောက်လျှောက်ဆိုတဲ့ပီတိတွေဖြစ်တာပေါ့ဒါမနေညာတမန်မနေညာပြောခဲ့တာမဟုတ်လားတကယ်ပီတိကတော့အချိန်ကောင်းကောင်းနဲ့ဝုံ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 ဆိုတက
ကိုမိဘုံမြတ်ရက်တက်တော့မယ်တက်တော့မယ်တက်လို့ရလားဆိုတော့မယံတွေဟောကြိုးချီထားတော့ကြိုးသုံးချောင်းချီထားတော့မလွတ်နိုင်လောဘကြိုးဒေါသကြိုးမောဟကြိုးတွေပေါ့တကယ်ကံဒီတို့သမီးလေးကိုင်ဖျက်ရှင်ကိုရောမြတ်ကြီးရဲ့ဂုဏ်တော်တွေကိုနတ်မင်းကြီးနှစ်ပါးဟိမဝတ္တနဲ့တန်တာဂီရီနှစ်ပါးဖျက်ဂုဏ်တော်တွေအကြောင်းပြောနေတာလေးနဲ့ကိုပဲသူကလွတ်ထွက်သွားတာလေ ปิติปิติเฮ้ยบาปิติผิดพูล่ะกูปิติผิดมั้ยติล่ะปิติผิดออกนี่จ้ะซะมาปิติผิดพูล่ะผิดพูเลยกูปิติผิดมั้ยติเลยติเลยผิดพูล่ะผิดพูเลยติเลยติเลยบาลูปิติผิดอ่ะเลยติดล่ะ တလူပြောတဲ့အခါကြတော့ဟိုပီတီကိုမြန်မာပြန်လို့တော့မကောင်းတော့ဝန်တာတယ်လို့ဝန်မြောက်ဝန်တာလို့နှစ်သက်တယ်လို့အဲ့လိုတွေပါတာပြန်ရင်ပီတီပဲပြောတာကောင်းပါတယ်နော်အလုပ်တစ်ခုလုပ်တယ်အကျိုးရတယ်အောင်မြင်တယ်ပေါ့ဗျအကျိုးရတယ်ပေါ့ ဘယ်လုတ်လဲဘယ်အလုတ်ရဲ့လို့တော့မပြောလို့ပါဘူးဘယ်လုတ်ပဲဖြစ်ဖြစ်ပေါ့ကောင်းတဲ့အလုံနဲ့ဆက်ထားဘူးအလုတ်တစ်ခုလုတ်တယ်ကဲတမန်အာစီဝါနဲ့စီဝါရှာတယ်အလုတ်လုတ်တယ်စီဝါဖြစ်တယ်ပေါ့ဓမ္မမဟုတ်ရင်စာကျက်တယ်ပေါ့စာမွေးဖြေတယ်ပေါ့တန်တန်ရှင်းရှင်းနဲ့ဖြေတယ်ပေါ့စာမွေးအောင်သွားတယ် အလုတ်လုတ်တဲ့အကျိုးရတယ်ဒါတော့နားလဲပါတယ်အလုတ်လုတ်တဲ့အကျိုးရတယ်လူကနှမျိုးပဲရှိတယ်လူကနှမျိုးပဲရှိတယ်ဒွေမေဘိက္ခူဓမ္မဝိဇ္ဇာဘာဂိယတရားနှမျိုးဆိုတာဘာဝနာနဲ့ပတ်သက်ရင်တမထအားထုတ်မလားဝိပဿနာအားထုတ်မလားပေါ့ အဲ့ဒီပေါ်မှာတပည့်တော်တို့ကတော့တမထနဲ့ကြိုက်တယ်ဖေဖေတပည့်တော်တို့ကတော့ဝိပဿနာနဲ့ကြိုက်တယ်ဖေ
ကိုယ်ကိုယ်သိစေခြင်းလို့ပြောပြတာဗာဘေးရတို့ပြောလို့တော့ပဲသိမှာနော်အဲ့တော့ပီတိဖြစ်ဖူးတယ်ဆိုရင်တော့ပီတိဖြစ်ရတာကနှစ်မျိုးရှိတယ်အလုံးလုံးပြီးတော့ကိုယ်လုံးကျင်နေပြီးတော့ကိုယ်လုံးအစွမ်းကြောင့်ပီတိဖြစ်ရတာတစ်မျိုးအလုံးကြောင့်ရလာတဲ့အောင်မြင်မှုအကျိုးရလာကြောင့်ပီတိဖြစ်ရတာတစ်မျိုး ชอบดาอลุลุบตะกั่วอ้อมเย็นเนี่ยกั่วปิติผิดอ่ะตะชู่อ่ะอลุลุบตะมันอ้อมเย็นแล้วกิษาไม่ชู่อลุลุบเนี่ยหายยังกูตัวปิติผิดนี่ล่ะตะชู่จะอลุเล้ลุบอ่ะดิปิติแหละผิดดิตะชู่หลูดิก็จ้ะတော့ไอ้อ้อมเย็นน่ะกูปิติผิดอ่ะอลุกูตัวใส่กูปุ่มมันเว้ยบ่เลย အလုံးကြောင့်တော့ပီတိမဖြစ်ဘူးပေါ့တချို့ကအလုံးကိုပီတိဖြစ်တာအလုံးလုံးနေရရင်ကိုပြီးရောဟိုအဆင်ပြေမယ်လဲတည်တာတော့ပါတာပေါ့လေလူလောကမျိုးပြောရင်တော့အလုံးလုံးနေထိုက်တဲ့နောက်တော့အဆင်ပြေဟိုအဆင်ပြေတဲ့အကျိုးပေးကိုသိခေါင်းနေမရှိဘူးအလုံးလုံးနေရရင်ပြီးရောအလုံးလုံးနေရရင်ပြီးရောဆိုတော့ပီတိဖြစ်တဲ့နှမျိုးဖြစ်သွားတယ် ปิติปริตังเวทีเนี่ยนอกจากทุกขปริตังเวทีสติอาภิณลามาบ่นี่อะยินแล้วเปล่าแก่ปูบาเดอดิเวนัมญุนัมญุนะเส้นนัมญุนะสังคว่ยเปล่ามาบ่ปิติปริตังเวทีปิติผิดตาโหนี่เดปิติโหตี่เดบะรู้ตี่ตะแลอารัมมนาโดสะอัตตมโหหะโดสะดีนัมญุโกแลทักกะรังเสียเมจิไม่ดโลชิ้นเปียมาเมรูปันโตเลยเวลูอะเมียนเนี่ยลูดีนาแลอ่องเปล่ายินเนาะ ปิติผิดพุทธล่ะผิดพุทธดิโกลุเตอลุจองปิติผิดตาล่ะอลุอ่องเมียนรู้ผิดตาล่ะดาลีเวซินซาจิเบญอะผิดมะยาตะเลยปิไลตามมาอะเปนอลุอ่องเมียนรู้ปิติผิดตาม้าบาเลยเปียอืมอลุลุลุนี่เนี่ยปิติอ่ะตึกไม่ติผิดเนี่ย ถ้ากูผิดแต่ไดนี่กูผิดแต่ไดนี่กูผิดแต่ไดกูเปียวมาเว้ยนานนี่ดาแล้วเตียนานนี่ดาจ้านี่ดาแล้วเตียนจ้านะกูสิทธิ์มาแล้วเตียกูตําปูทาไปเตียยาจินน่ะอติเตียยาจินน่ะไอ้เจ้าโหลชิ้นเปียฮ้อเปียไปได้เสียตะมันกันเนี่ยไอ้นี่ก็อํานันไดเปียวมาก้าวมาบ่หุเตะตะชู่ว่าอลุลุงอ่ะดาดลอกปิติมะหูอ๋อเมียนมุยะเยอศีเปียนอโจเปียนปิติบ่ ดูว่านักคุณจะลงเพียบปูเลยอืมอลุลงนี่แหละปีติผิดไปเออวีอาวุษะหลุดเลยสอปีติบ่ดาแมไอ้ลงงานออมเห็นตัวก็เลยปีติผิดอ่ะเว้ยแต่เมญีนี่เก่งกระซ่าได้มุล่ะบ่ลงกันได้มุล่ะแม่นๆเพียบ่ลงกันเนี่ยดากูปีติผิดนั่นน่ะไหนตัวดาปีติผิดอ่ะอ่าอันนี้ชุกก็ไหนตัวดาปีติผิดตาบ่แต่บ่ลงกันนี่อ่ะแหละ ခါလေးလေအဲ့လိုပြောစိတ်ဒီလိုအဲ့လိုအဲ့လိုပေါ့ပေါ်ဖော်မန့်အခုလိုမပြောနိုင်လေဒါပြန်ပြေတောင်းဒါလေးကစားနေတာပါတကယ်တော့စိတ်မပါပါဘူးဒီဘာလေးမပြောနဲ့ဟုတ်လို့ဘလို့နိုင်လို့ဟုတ်လို့မဟုတ်ဘူးဘလို့ဟုတ်ပါနဲ့ဟုတ်ပါနဲ့ဟုတ်ပါနဲ့อืมတပြည့်တိချင်စဉ်းစားတော့အေးစေးစေးစဉ်းစားတော့တချို့လူတွေကအကျိုးပေးအောင်မြင်မှုကြောင့်ပီတိဖြစ်တယ် อโจ้ไปยัดละบลูเปียวๆตุลุบาเมตอันတော့ตีน่ะเวตะชู่อ่ะอลุลุยัดดาโกปิติผิดเดอะกุตุโซราเอลุโหอกุตุปิติดิไม่เปียวดอกนี่คนน่ะเก็งกะซาตะเมียวโลမျိုးโซหอดเนาะเก็งกะซาเนียยิงโกตุอ่ะบาเปียเดเปียวนี่เดหาบ่ไหนทวาบิโซเปียวไม่ไหนมูโซอืมโซเอเปียนเอาตะปวยกะซาเปียนย่อนี่ ไอ้ที่ไปกูรู้ไม่เปล่าหรอกกรรมฐานเตียอาถุเตะคําว่ากุตุอลุลุจาดาสรุปกุตุอลุก็จ้องปิ้วไปแล้วตมถะภาวนาวิปัตตนาอาถุจาดาสรุปปิติผิดเดปิติโกตีหามั้ยเออปิติโกตีได้อาคามาตมถะอาถุเองเนี่ยปิติตีไหนน่ะเว้ยวิปัตตนาอาถุเองเนี่ยตมถะอาถุเองเนี่ยปิติผิดไหนน่ะวิปัตตนาอาถุเองเนี่ยปิติผิดไหนน่ะเว้ย
Tamatha atho yin le piti ti da be. Vipassana atho yin le piti ti da be. Adu lu ti de kha ma ko wa tamatha ne a sin po pi da. Vipassana ne po a sin pi la so do. Ko wa alu chong piti phit da mya da la. Alu ko khyu sai de tu la. A ju bi ya la me a yong ko khyu sai de tu la lo. ကိုစိတ်ကိုကိုယ်ကိုယ်ပြပြလေးအဲ့ဒါလို့လေးအရင်သိမှာကောင်းပါဟုတ်လားအလုတ်ကိုဂယုစိုက်တော့မှာလဲအဲအောင်မြင်မှုပီတိရနိုင်ပြီအဲ့အလုတ်ပေါ်မှာလဲဟိုပီတိဖြစ်နိုင်ပါလေပြောဆရာတွေကအဲ့အလုတ်ကိုဂယုမစိုက်ပဲ ਨੇ လုံးမစိုးနေအဆုံးမှာတော့နည်းနည်းအစင်မပြေနိုင်ထင်တာဗျာတံပြောတဲ့စကားဟုတ်တယ်လက်ခံတယ်ဘုံမလို့အကုသို့အလုံးနဲ့အကုသို့အောင်မြင်မှုပီတိကုသို့အလုံးနဲ့ကုသို့လောက်အောင်မြင်မှုပီတိဒီနေရာမှာအကုသို့အလုံးနဲ့အကုသို့လောက်အောင်မြင်မှုတွေဖဲလိုက်ဟုတ်ပြီနော် ကုသိုလ်အလုံးဒါနပြုမလားသီလစောင့်တည်မလားတမထအားထုတ်မလားဝိပဿနာအားထုတ်မလားဝေယဝဆလုံမလားလူကြီးသူမဟုတ်ယူတည်မလားစသည်စသည်အားဖြင့်ပေါ့လေဒီလူကြီးသူမဟုတ်ယူတည်မလားဆိုတော့စကားတစ်ခုအရင်နဲ့ပေါ်လာမနေ့ကပြုလွင်ဆင်းလာတော့လေ วีรีวีรีเซนล่ะเนาะมิบ่าวจีซุสัจฉินล่ะมิบ่าวจีซุสัจฉินล่ะสัจฉินเลยโซดะตาตะมีดิมิบ่าวหวยบงงวยบงมาปี้กินมิบ่าวสกาโหน้าถ่องตัวอาภิญจีซุสัจไปไลปี้ตาอะไรนี่ปอนล่ะลูก อลุษราบาเนมีบะสิทธิ์ชั้นน่ะอุณีไปไล่อลุษเบลิบะลุษปิติဖြစ်เสียกองเลยดาลิน้อมจုံมาပြောပါมั้ยโหสิงจีตက်มณีเนอเมสกานาไม่ท่องยินอ่าอเมสกานาท่องไล่ตันเนบวายีบลูဖြစ်ตัวมาอภิสกานาท่องไล่ตันเนอภิเนอายุสะไม่ดูชอบပြောมณีเนมีบะโกเจซูติ ပြီးတော့ဂျေဇုဆက်ချင်ဟိုလိုကြီးငွေကြီးရွှေဘုံငွေဘုံမထားနိုင်တော့စကားနာထောင်တော့အဖြစ်ဂျေဇုဆက်ပြီးလိုက်ပြီးတာကိုကပဲမိဘထက်သားတလို့လို့တိတလို့လို့ရောင်းတော့အဲ့ဒါတွေနောက်မှပြောတော့မကူမပြောသေးဘူးလေနော်နောက်ရကြမှာတတိအွားဖြစ်တတိပေးပေါ့အခုအလုတ်လုတ်တဲ့အခါမှာအလုတ်လုတ်တဲ့အခါမှာအလုတ်ကြောင့်လည်းပီတိဖြစ်တယ်အကျိုးပေးကြောင့်လည်းပီတိဖြစ်တယ် สงฆ์กูไปหาอิญเปียงออกมาแล้วนึกว่าเปลี่ยนดูผิดเนี่ยปิติผิดตาโกเตปิติปฏิตันเวดีปิติผิดตาโกตีเด้เตบลุตีตะเลเตตมถะหลุแลตีบาเดวิปัตตนาหลุแลตีบาเด้เตดาลีโกรอดิกะရှင်းပြจินน่ะบ่เลยだเมผิดหลันเตปิติกะตีเดอะคันมาอารมณะโทสะอายุงสู่ดออาภิเลตีเด้ อัตตมโหหะโทสะอติญญังสีตัวอาภิเลตีเด้ลุตีบงตีนี่นะမျိုးปะไอ้นี่ผิดหลันเตปิติโกตีบงตีนี่นะမျိုးปะรอผิดหลันเตปิติบ้าจองผิดตาเลยลุเมยินดินะမျိုးเนี่ยเวไก่เปียวมาเวดินะမျိုးไก่เปียวได้อาคันมาอะกูตุปิติผิดตาไม่เปียวတော့หูเนาะกุตุอလုံးเนี่ยกุตุอ่องเมียนผู้ปิติผิดตาเปียวเลยเนาะ ตาปิฎันจ้ะတော့ตมอาชีวะเนี่ยตาတို့ซောက်လို့ရေလုပ်ငန်းလုပ်တာပြောတာဟုတ်ซောက်လို့ရေလုပ်ငန်းလုပ်တဲ့အခါမှာအောင်းမြင်တာကိုဘာဖြစ်တာလဲပီတိဖြစ်ကြတာပဲမြေကြီးတူးနေတော့ငါဘယ်လိုပီတိဖြစ်မလို့ဩဂလိတက်လာရင်တော့ဖြစ်ရင်ဖြစ်မှာပေါ့ပတ်စံနေစိုက်ထုတ်ကုန်းနေရတော့ငါတော့ဘယ်လိုပီတိဖြစ်မလို့အဲ့ဒီဆောက်လို့ရေလုပ်ငန်းကြတော့ကုသိုလ်လားအကုသိုလ်လားဆိုတော့ ဖမုံတို့ပြောလို့မရဘူးအမှန်တိုင်းပြောရင်တော့တမန်အာဇီဝကုသိုလ်ပဲပြောရမှာ
Bobby and Mia on Blanc, I know him, Mia on Banya, so that I'm Uri, so you know, gone whoop. Dama Mahoy, ain't Lure, do re a dread. Nizia ain't Lure, do re a dread, near on loose, so you can't have bought. What the bona? And other little mill Saint Anna Donica, Kudu Beko sweat head. Kudu looked there, karma. Couldn't damp you that Kudu tet. Damp you that long and tets, how do you long and it? Debugan beoy. Clura. A little way be my be deep shamala, a loony yada will be deep shamala. What the mona? Me and the little so jivala. Mibu jang chet, chet, a cool lebe who near a mibu jang chet. To do a support moody is who? Sala, eh? Go on, eh? Go in beyond a dumasa and kneeling. Dumasa and kneeling. Sandu gone as in beyond a chenny ang or beyond it. A chenny alu bioraga, a loma biorali. Sandu gone it, I know. But never can on barres for ye. Omi mutum biorali. Be deep shit double. Tali did away, Balubion, Cuckoo Rangli, Balloon, you be deep shit the lace, so dago, these agent of Tali Biorama. Alone and Willio, Biora, she the loo, Ione, Willio, Biora, she the loo, a little bit don't like you know the way. Alone and Willio, Biore, do she the loo, Ione, Willio, Biore, do she call look good, lonely in a little be deep shit the heat. The Bojazia, I young twillo, be deep, Pisia, I young twillo, be deep, Pit de he, Lu Biogen. The matter unto in a be deep, we better not unto in a be deep, so we better not unto the young and the man, then Carari, a pitchy, beijing, mammyaging, say, yaging, so Dari mean a sort of behemele wondazia. Be deep, Pisia, I young mamma hoda. Do what the live do a dinya and young boy, so long under Mohat do ye a day begado, the mute dame dago kind bioy. Adinya and young would do about here, be deep hidora. The peck up your over dog be deep, but the deep over dog be deep yana, but the deep a demon calls up because Sally Appian Polly. That's Ali, you'll be all in them. Pabe, be your Adinya name, Mimi say my she be a little lonely and go do about here, eh? Be deep hidabe. Be deep hidabe. A little lonely at the Ion Sura Roshida Polly. ตําโกใจได้อลุกโกลงเนี่ยตะกู้ตัวโกตําโพทากู้ตัวลงเนี่ยตะกู้ตัวโกตําโพทากู้ตัวเปียวเนี่ยเลยกู้ตัวโกตําโพทากู้ตัวโกใส่กู้เนี่ยเลยน้อสงลูจีนเนี่ยตัวก็ลูเนี่ยไอ้โกบาเพิ่นจีนน่ะเปียวน่ะปิติภิเนี่ยล่ะเอ้ปิติภิน่ะตะเกเปียวให้เนาะลูลูปิติภิเลยซะยีเสียอีกยีเสียอีสอเป็ดเยปิวดาหมอบุเนาะโหสร้างเจ๋ลูยีเสียอีเปียวดา ตะเกลูเลยสุดาด้วยจีเลยกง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 ตัวละกูว่าดุญญาอยู่ตัวละนี่กูว่าดุญญาซ่าตัวละนี่กูว่าดุญญาอยู่ตัวละนี่หอบล่ะน้อสุลูยินลูยินเนี่ยกูด้วยตะคู่มาไม่จำหูนี่แกเรากูเปียวไดเนี่ยสุดาตลอดอั้นอุเสียกองเนี่ยสึกตะกองนี่เนาะหายเนาะหึ ဟုတ်တယ်တချို့တချို့ကိုပိုင်တဲ့ဆိုင်တွေအားတွေအကုန်လူတာတယ်အေးလေအဲ့ဆရာကြီးတွေလူအများနဲ့ရေပုံရချုံကြည့်များတော့အဖြစ်ပေါ့လေများတော့အဖြစ်ချုံကြည့်လို့ရှင်เนาะရှာရင်ပြောကြတာလေဟုတ်လားလူတွေဆိုတော့ကိုယ်တတခုမှမကြောက်ဘူးဘာဖြစ်လဲပြီးပြီးပြီးကုံနောက်ဆုံးပြောင်းတလင်းခါ Pomono singa in Becca. Dadly, who couldn't eat a lumulu and hoop on. Tid on theatre who do eat young the garden at a hoop on. A Miamavio viewing a nate there. A nate a nate town had Ali, Pomondo and the nate be that at the meeting. A ribanshe. Through a lulu like a pomo pen. ผมจั่วมาเลยสรุปเปียวจ๋าบ่เตยว่าลงอ่ะโหลยี้เนี่ยไม่หอบบ่ลูจีนลูกกูเนี่ยกว่า 3 บลาวเนี่ยตรุอ่ะ 3 50 บลาวบลาว 3 เตยไม่ติดอยู่บ่ดิตรุตําแมตลาว 3 บ่
ไอ้ญาเนี่ยผมอลุฐานะเนี่ยปัดตะบี้ตะยังฮ้อไปดาอลุဝင်ตะยังฮ้อไปดาเปียวลุ้นลุဆိုတော့သူတို့อ่ะဒီလောက်ပဲတတ်နိုင်နေဆိုတော့ငွေမှတ်ထားမှန်ထားတယ်ဗော သိငါးဆယ်မပြည့်ဘူးပေါ့မကုန်ဘူးပေါ့၃000ကျန်အဲ့ဒီ၃000ကိုလက်ထဲမထားကျင်တော့လို့လေကလာသားတွေကဘာလို့ဝိုင်းလုတဲ့သူတွေကမတူအကုန်လုံးပေးပြီအဲ့ဒီ၃000လုံးပြောင်းတလင်းခါသွားတော့ကတောင်ကတဲ့ကိုင်းပြုံလုံးလို့တယ်ခုတို့ဒီစိတ်တွေတော်တော်စမ်းကြတာနော်ဟမ် นั่นน่ะป่าวๆเลีริบ่ตุ๊ดไปเลยอนิจเตหัวลีก้วยนิจเตหัวลีก้วยมันลีมาสิเดลีพ่อมุ้งเนี่ยกว่าหมอบ่ตรุอ่ะพ่อมุ้งเป้มันเปลี่ยนเปลี่ยนเนี่ยอุตตกะเนี่ยตะเซนเปลี่ยนน่ะนี่อ๋อไล่ตาบ่กว่าบ่าผิดเลยพ่อมุ้งแต่มันปู่ซันเนี่ยบ่าเนี่ยพ่อมุ้งตะคามาก๋องเนี่ยไม่สิบ่ายมาอะไรจี้ซันจ้าอ่ะเปลี่ยนจ้าอ่ะโกตั้วฮ้อไปเดตะยาเว้ย 丁阿塞说的好蹦我比我比他不理都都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 都
ဒီဟာနော်အဲ့တော့အလုတ်ပီတိလားအကျိုးပေးပီတိလားဆိုတော့လူနေတဲ့ဒါနဟာအလုတ်ပီတိပဲလေဟုတ်ဘူးလားနောက်ကြမှာဟာတထေးဖြစ်မဲဘာဖြစ်မဲဘာထီပေါက်မဲခဏိအဲ့အကျိုးပေးတွေမထားဒီလူလိုက်ရလို့ကုံသွားတာကိုသူကဘာဖြစ်လဲပီတိဖြစ်နေတာကိုင် ဘာပြောပြောကိုတပြိတာမြေတွေမို့လို့ရပြောတော့ဟုတ်ပါဘူးတာဓုခေါ်ပါတယ်သူတော်ကောင်းလေးတွေကဟာအခုလုံးတူချလူချလို့သူများမတိုက်တော့မှဘူးဟုတ်လားဒါမဲ့သူလုတ်ပြီးတော့သူ့စိတ်ထားကိုဟိုချီးမွမ်းပြီးတာဓုခေါ်တာပါထွက်ကြည့်လားအလူဆိုတာလေးပဲအလုံးနဲ့ပီတိဖြစ်တာနော်အလုံးနဲ့ပီတိဖြစ်တာပြီးကြတော့မှပေးကျွေးနေစားချတောက်ကြတာအမြင်ပြီးတော့ပီတိဖြစ်တာတစ်မျိုးပေါ့ ตารู้เส้นซะดิอายุหมดหมู่ดีพี่တော့ตบอจะเสียอายุหมดหมู่ดีพี่တော့ปิติဖြင့်อลุบหมู่ดีพี่တော့ปิติဖြင့်2မျိုးมากูตัวก็ไปหาตีจ๋าตบอจะเสียอายุสรแล้วกูชื่อไก่ตบอจะเสียอายุนี้ไปตุ้ยบ่แม่ลูกหึตีจ๋ามะล่ะหดมะล่ะ กูหลูจินนุนุซะลูนี่ดาลีไก่มုံးนี่ไต่ปอกอีนี่เดกောက်แท้ตัวบลูลุ้มหุ่นน่ะซะดีอาภิญเปาะลีตะบ้อไม่จะเสียตะไถในใจตะหลอกซะใบกวยกากาออกซะเจนซานี่จุจุไอ้เนี่ยแท้อยู่ตัวดาတော့เบจีแน่มาลงอลูชิทำไมอลุกูเปียวนี่เดตัวจุจุไอ้เนี่ยมะกะโลบ้าอยู่ๆลีตัวบาผิดนี่ดาแลเปียวนี่ดาเนาะ เออตันเปาะได้โรงงานเนี่ยปะเตยอลุอ่องเมียนพี่รออายุหมดหมู่ดีพี่รมาเปาะดาล่ะอลุเนี่ยเปาะดาล่ะสู้พุ่งๆก็တော့ผิดสีจินน่ะบ่กว่าอลุเนี่ยแลเปาะอายุเนี่ยแลเปาะอายุเนี่ยแลเปาะอลุเนี่ยแลเปาะโหลอลุเนี่ยเปาะเลยสู้อธิญญาณชื่อมาเปาะနိုင်น่ะดิอธิญญาณไม่ใช่มาเปาะနိုင်มูดิหุล่ะอลุจี้ปี้ซี้อ่องเมียนโลอายุจ้องปิติผิดตา ဖြစ်လို့လွယ်ပါတယ်လေဖြစ်လို့လွယ်ပါတယ်ဟိုဒီကြားထဲမှာလေအလူလူပြီးတော့ဟာအာယုံမကောင်းလို့ဒေါသဖြစ်ရတာကတမျိုးအာယုံကောင်းအောင်တော့ကိုယ်အလုပ်ကိုယ်ကိုယ်သဘောမချလို့ပီတိမဖြစ်ရတာကတမျိုးဒါတွေတော့ထဲမှာပြောတော့ဘူးလေအဲ့တော့ကုသိုလ်ဆိုတာတွေ့ကြည့်အလုံးကြောင့်ပီတိဖြစ်ရတာရှိတယ်အကျိုးပေးအောင်မြင်မှုရလတ်ကြောင့်ဘို့ပီတိဖြစ်ရတာရှိတယ်ဒါနသီလဟော ဒီတိုင်းပဲလေဒီလားလေဒီတိုင်းပဲလေဟုတ်တယ်မလို့
มันเนี่ยน่ะเปียวไล่ตานี่เสียรอยีลีมุ้นละซองอเนเลเซนีนี่หลอกกายมันไม่สนน่ะง่ามุ้นละซองนี่กัดซ้ําลูกเบ้เปียวอะดิตีลันซ้อมมาน่ะเบ้อาจารย์เนี่ยตะเรียบลောက်จีญูตรงกายถ้าเลยเบ้หลูจีญูอ๋อทินจีอ๋อลุบดําหมดปูลีตากูจิ่งให้มั้ยหาดิลีอาชิญเมียพยาพยาตะปี้รอตนะซ้อมๆฉีเหมี่ยวตรงอาภิ ดาธนาတော့มาอาชิญพยาด้วยซ้วนติงกันจ้องเสียปิสิเลบาดกาอภิธรรมอภิตะมัดတော့หมู่บาพยาโสดาမျိုးชอกถ่ายตองลงยาเลยวีนี้เนี่ยวีนี้เนี่ยอัสัตเนี่ยพยาคว้นปิรอหมู่เลยอภิไม่ผิดตะมุวีนี้เนี่ยตีละมะญูไปมั้ยลูกกูสิทธิ์เนี่ยคีรีตาหีเนี่ยตองมาดาอยู่รอเบ้กองอ่ะไอ้หลูမျိုးจิ่นတော့หมู่ยาได้โกยินอู้ซินเสียรอยีดิมาจิ่นน่ะหมู่เนาะ ကိုရင်ဦးစင်းနေရှိတယ်ကိုရင်လေးကိုရင်လေးကိုရင်ငယ်ကိုရင်လက်ကိုရင်ကြီးဆရာတော်ကြီးတွေရှိတယ်တို့သာသနာမှာဘလောက်ကြီးညိုဖို့ခေါင်းတော့ကကိုမသိပြင်းနဲ့ကိုထင်သလိုတော့တော်ပါကြီးအဲ့ဒါတွေတော့မပြောတော့ပါဘူးတမလားရှိတယ်တိလအလုံးနဲ့အလုံးနဲ့တီတီတိတရားကျင့်နေဆိုတာအလုံးလို့ရတာပဲမဟုတ်ဘူးလား တရားကျင့်နေဆိုတာအလုံးလို့ရတာကိုလုံးလုံးတဲ့အလုံးမှာပီတိမဖြစ်ဘာဆက်လို့တော့မဟုတ်ဟုတ်လားတကယ်ပြောရင်ကမ္မတက္ကတာတမန်ဒိဋ္ဌိညာမဲ့တာတို့ကြည်လီဟောလာခဲ့တာဒီကုသိုလ်ကအခုလုပ်ပြီမဲ့နောင်ဘဝတရားကြမှာအကျိုးပေးတဲ့ကောင်လည်းရှိတယ်လीနောင်ဘဝကြမှာအကျိုးပေးမဲ့ကောင်လည်းရှိတယ်လीအခုချက်ချင်းအကျိုးပေးဖို့ဆိုတော့တော်တော်ခရင်နာလားရှိတော့ရှိတာပေါ့အဲ့တော့အကျိုးရက်လက်အောင်
Pione Jara, Tina Saudi Desert, a little yene Pione Jara Pahona Atuda Lady Dimbo, a little yene Pione Japa Gono. We are was a little door. A little yene Pione Jar. Oh, we are was a little chin canago, chose a jarre. You see, in a bezo, bido, oh, we read them bandine, bezo, and bio. Go where was I don't know what dog did they see that, beaming lady they see that. Chachi and Louis, it will be that mamma who dally. Tibuama di canagua bions of Biamoda Uli. Hold a dickamza, you dear, did I love you really? Tell me, dig where was that lonely and I go by feeling. Pionida, be deep shinida. The Kuzi Bioin of Beko Namale, Mibasia, the Maria Zagan, Natone, Basayana, Yodi da Wu. Pia de Dangago, Yodi Lizade, we are was unloaded, Basayana, we are was a Mibasia, the Madigo, Yodi Lizade, we are was unloaded, Basayana, we are was a D. Lodi Lonely and a blow bureau. The man said, Tim, I went to Kubiojin, Biojin, and Bioyayale. မိဘစကားနားထောင်တာကိုပဲငတုံးကအထင်းနေကြတာတည်းတဖို့လေဆရာပြောတဲ့စကားကိုနားထောင်တာကိုပဲငတုံးကအထင်းနေကြတာအများကြီးဆိုတော့ဒါဒီပြောချင်တော့ပါဘူးတကယ်ပီတိရဲ့အရာတာကိုကိုဘယ်လောက်ရဘူးပြီလေတကယ်နေတတ်ရင်အချိန်မွေးပီတိဖြစ်တယ်တကယ်နေတတ်ရင်ဟိုဗုဒ္ဓနုဒ္ဓတိဘွားတို့ဓမ္မနုဒ္ဓတိဘွားတို့သံဃာနုဒ္ဓတိဘွားအဲ့ဒါလောက်ထိမတော်နဲ့အောင်လေဟုတ်လား ကိုယ်လုံးတဲ့အလုပ်ကလေးကိုကိုပြောနေကိုလုံးတဲ့ကုသိုလ်လေးနဲ့ကိုပြောနေပီတိကိုဖြစ်လို့တနေ့ကုန်ဘလို့ကုန်လို့ကုန်သွားမှန်းကိုမသိဘူးဟုတ်လားကုသိုလ်တကယ်လုံးတဲ့ကုသိုလ်ကိုဇေဆက်နေတာပဲပြောသလိုဇေဆက်လို့လက်တော့ခုံတောက်သလိုပေါ့ဒီကတောက်လို့တောက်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 နဲ့တစ်ခုကတစ်ခုတီတစ်ခုကတစ်ခုတီတစ်ခုကတစ်ခုတီနဲ့နောက်ဆုံးကျွင်းဝင်သလိုမျိုး ဒီကုသိုလ်လုံရနေဒီကုသိုလ်လုံရနေဟိုကုသိုလ်စိတ်ပေါ်ဟိုကုသိုလ်ရနေလိုက်လုံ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 ဟုတ်လားစိတ်ညစ်ခဲ့ရောအလုံးနဲ့စိတ်ညစ်တာလား အကျိုးပေးအာယုံနဲ့စိတ်ညစ်တာလားဒါစဉ်းစားတတ်အောင်ပြောတာအခုဒီဘက်ကပီတိနဲ့ပြောတယ်မှာဝိတက်ဝိစာရပီတိဒုက္ခဧကဂရဟ
We don't wizard on it, low, low, like a BD pit, a low jump pit, Davidi. BD are gone, Larani. Look, say the Gugu Quero Mali, go the Mata Atomana, Weaverna Atom, Atomar, no Mulong Atomave. The Mata, I am Atomana, Weaverna, I am Atomana, do that since I really. Ah, Charme, Champion Quayam in the Matabi, Weaverna be the video has home, if he asks who you know. The Montana, we better than the Montani, the Montani Pied in Pima, we better than any, the Muri Pi in Pico Mali. And Cucu di Chacusic Liu go in Sansa Jiva. Sansa Jiva alone a pio near the lapio. Are you nebbio the lapio? Be deep hit a goodo. Be deep bedded than we did, a be deep hit be, a low jong a be deep hit de. Are you gone, Saint Pilule? Be deep shit. The Gabion on the Haruye. Lune Sureniama, a low look door leve. Lune Arabiore sodor leve. Did Lue would to be a ziri ya ongo ayunga? Lune Arabe. A Lugan Sierra Dangarori chua on leve ayunga? Ayung sort of Mingwen ayungu biorano? Mingwen ayunga gong on of Halone Yajara. Lune Jarabe. The get Dana Louis Luni de Kama, the cozy to cozy beyond Bino. Dana Louis Luni de Kama, Lugan Boguri, Joala on the Rendon on. Lue would to be seated seed her on, oh, you eat on Baloo Saturday. Era did I go on lonely Arano? But people be deep people. Be deep people. Tell me, say, Gayo. Go look, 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 come on. Manogan and look, need it, no? Wazigan and look, need it, no? Kayagan and look, need it. Aludema, aludema. Daga dana, biora. Tilama so let Kayagan wasiga, Manogan, she deli. I only let she deli. The matazo, I only she the Manogan, she deli. We were the Nazo, I only she deli. Manogan is she deli. Taro pibijin, that what taro. တရားပြန်နာပြီးတော့ဓမ္မမဟုတ်ရင်တရားနာရင်နဲ့ကိုကိုလူတော်ဟာဒီကိုဒီလာဆောင်တော်ဟာဒီကိုတမထအားထုတ်တဲ့အခါကိုဝိပဿနာနှလုံးသွင်းတဲ့အခါနောက်ဆုံးကိုဝိယဝဆလုတ်တဲ့အခါဝိယဝဆလုတ်လဲပဲအလုတ်ကိုဂယုစိုက်ပြီးပီတိဖြစ်နေတော်လဲပဲအာယုန်လေးတော့မပါဘူးလမ်းပါဘာဒါပဲခုတော့ပြန်ပေါ်တာပဲနိခုတော့ပြန်ပေါ်နေတာပဲကိုလိုခဲ့တဲ့ကုတော်တော်ကခုနေ့တော့ဒါဆုံးကတ်တယ် ဒီထဲမှာကတ်တယ်ဘာပဲပြန်ပေါ်တာပဲအာယုံနဲ့အလုံးနဲ့ခွဲတော်များပါဘူးတဲ့ဒါပေမဲ့ကိုပီတိဖြစ်တာဒီအာယုံကြောင်းပြုတ်ပြီးပီတိဖြစ်တာများသလားအလုံးလုံးရင်းနဲ့ပီတိဖြစ်တာများသလားအာယုံကိုသိကောင်းနဲ့မထည့်ဘူးကွအလုံးလုံးတဲ့စားအလုံးပဲဂယုဆိုင်နှာခေါင်းနဲ့ထည့်နာမျိုးပေါ့ဒါအလုံးကြောင့်ပီတိဖြစ်တာ တချို့အာယုံကောင်းအောင်ကြီးပဲလို့တော့အာယုံကောင်းတော့ပီတိဖြစ်တယ်အလုပ်သိကောင်းနဲ့မထည့်ဘူးလို့တော့လုပ်နေတာပဲအဲအဲ့ဒီသဘောလေးသိချင်တာဒါတကယ်တရားအထုတ်တဲ့အခါကျတော့ဒါလေးကဒါသုံးဝင်လာတာဟုတ်ဘာပြောကြအောင်မလို့ဟမ်ဘာပြောဘာပဲပြောနေဟမ် ဟောတော့တပည့်တော်အာယုံကောင်းလို့ပီတိဖြစ်တယ်ဆိုစဉ်းစားတော့တပည့်တော်တို့ဗမာလူမျိုးတွေအလူတန်းလုပ်တဲ့ရှင်ညာလေမရှိရဲ့လူကလည်းသူမရှိသလောက်ပေါ့နော်ဟိုတသက်ရဲ့ရဲ့နဲ့အာယုံကောင်းအောင်လုပ်ကြအောင်မရှိသလောက်ပေါ့လေမဟုတ်သူမရှိပေမဲ့မရှိပေမဲ့လို့လို့ပြောဟောတချို့တွေတော့အိမ်အားဟိုရဲ့ရည်ရည်တိုင်လေးတန်ခါလေးဆုံးပင်တာဖြစ်ပြီးအလူဒီလေးတမုတ်ကတ်တာဖြစ်သက်ရဲ့လေးခင်းန
Ludana Biodolo, Dina le di Daimabe, we are was ale. D Daime, Luigi Duma, you did ale. D Daime. Table de anna de ancora di Sandy Ampiabo. A good diana re come and Naru Babio, I you no bora, baby. I you no bora, baby. Diana re a look as I be the aunt Diana Nijana le bora, baby. Ramimiruga alone, I you ne. A jump you be deep hit, eh? Bear Adan, eh?
နမျိုးလုံးကြောင့်ဖြစ်တယ်ဟုတ်တယ်ဒါပေမဲ့ကိုယ်သိတဲ့အခါဘယ်လိုသိမလဲပီတိပတိတံဝေတိတဲ့တမထအားထုတ်တဲ့ပုဂ္ဂိုလ်တွေအတွက်ဒါကတော့အာနာပါနကထာအာနာပါနတတိအကြောင်းပြောတဲ့အခါမှာတော့ဖွင့်ပါတယ်ပတိတံဝေတိဆိုတာတကယ်ကမ္မထာနမိတ်ကိုတမထကမ္မထာနမိတ်ကိုအာယုံကိုအကြောင်းပြုပြီးတော့တရားအားထုတ်တဲ့အခါမှာဝိတဝိသရာပီတိတွေဖြစ်လာတယ် အယုံကိုအကြောင်းပြုပြီးတော့ပီတိဖြစ်လာတာတမထအားထုတ်ရင်အယုံကိုအကြောင်းပြုပြီးတော့ပီတိဖြစ်လာတယ်အဲ့ဒီပီတိအဲ့ဒီပီတိကိုလည်းသိနိုင်ပါတယ်တဲ့တမထအားထုတ်တဲ့သူကိုယ်တိုင်ကိုပြောနေတာကိုသိတာပေါ့ကိုဝန်းတာနေတာကိုသိတာပေါ့ကိုနှက်သက်နေတာကိုသိတာပေါ့တဲ့အဲ့ဒါလိုမျိုးသိနိုင်နေတဲ့ဟုတ်ပြီအဲ့ဒါလိုသိနိုင်နေအဲ့ဒါလိုသိတာဘာကိုပဲကြည့်ပြီးသိတာလဲဆိုတော့ ဒီပီတိဖြစ်နေတဲ့ပီတိကိုပဲအာယုံပြုတ်ပြီးတော့တည်တာဒါတို့ကြတော့စာလို့ရှင်းပြရင်တော့နည်းနည်းတော့နားရှုံမှာဆိုလို့ပီတိပတိတံဝေတီတိပီတိဖြစ်နေတာလေးကိုတည်တယ်ဆိုတာဒီတဲ့မိမိစိတ်မှာပီတိလေးထင်ရှားနေတယ်တာမန်ပီတိမဟုတ်ဘူးထင်ထင်ရှားရှားကိုဖြစ်နေတယ်အဲ့ဒီထင်ထင်ရှားရှားဖြစ်တာကလည်းပဲပကတံကရုံတော် အလုလုဖြစ်လာတာမို့အာထုတ်မှုတော့ရှိရတယ်ပီတိဖြစ်အောင်အာထုတ်ရတယ်အာထုတ်လို့ပီတိဖြစ်လာတဲ့အာထုတ်လို့ပီတိဖြစ်လာတဲ့မှန်နေအာထုတ်လို့ဖြစ်လာတဲ့ပီတိကိုအဲ့ဒီပီတိလေးဆိုတာဖြစ်တတ်တယ်ရှိတတ်တယ်ကုသိုလ်လုပ်တဲ့အခါပီတိဖြစ်ပြီဆိုပြီးပို့ပြီးတော့ကုသိုလ်လုပ်ဖြစ်တယ်လीပီတိဆိုတာအလုလုနေရင်တော့ဖြစ်မလာဘူးတဲ့သိတာထင်ရှားတဲ့ပီတိမျိုးကိုကသိတာဘို့မြင်
Alone look in it all. Pity my pipu. Eddie alone look de kama, be deep pibi, pit de kama, Eddie be digo, mimi. Edda lebe be deep bidi than we ribe, mean di di rabe. Do other lebe duga. Kamatana mego, I own pew with a low look de kama, pitla de wit de wizara, be di boqua. Be di duca igara. Taku be deep shit a good deed. Tami go be deep shit a good deed, so the Aramana Doro hobby, Adamoha doja ro yo. Nyane be deep shit a deed, Ali. Hua ayon be deep shit a good deed, lo nyan yang, deed ha jaro. Be de leap shit a kamade, eddie be de leha. Hoy no, mea you hold my body, lule beyond be deep shit put a mula. Pipula. Aku eri bidi si dia lah. Tui lah ye, matui ye, bibi mai bila. Kulo ke kudu kamu tui lah ye, bidi pihdoar. Ayat tui ya, mahu buzoi pihdoar. Habi. Kulo ke kudu tui lah desu ke ayu ma bau ga. Bau aja. กูลุกขึ้นตรงอ่ะอลุได้เลยไม่ปออูล่ะปอเลยครับไอ้นี่อายุนี่เว้ยผิดแต่อาคมอ่ะกูเปลี่ยนตุ้ยได้อลุเลยไม่เลอะอูล่ะเลอะครับเลอะอ่ะเลอะแล้วปิดิผิดอ่ะบ่ผิดอ่ะเต็มอ่ะกูเปลี่ยนตุ้ยกูปิดิผิดอ่ะกูเปลี่ยนตุ้ยกูเปลี่ยนดิผิดอ่ะก้าวหน้าบ่อ่ะเต็มอ่ะไม่ตุ้ยมีได้ครับไม่ตุ้ยไม่ใช่ไม่ผิดหรอกครับไม่ผิดหรอกเข้าไปเนาะเต็มอ่ะไม่ตุ้ยมีได้ครับจะไม่ผิดหรอก ဟုတ်ပြီမတွေးမိတဲ့အခါကျတော့မဖြစ်တော့တွေးတွေးလို့လည်းအမြဲတွေးလို့မှမရဘူးဒါမြေပြန်ပြောကြဆိုအဲ့ဒီတွေးတဲ့အခါမှာရောတွေးတာကတောက်လျှောက်ကြီးတွေးနေတာလားဆက်ကဆက်ခါတွေးနေတာလားတောက်လျှောက်ကြီးတော့မတွေးဖြစ်ဘူးတကယ်ကောင်းနေဟာလုံနေတော့တောက်လျှောက်တွေးဖြစ်မိတယ်သူကဆိုဘယ်လိုဒါတတ်လုံးမတွေးနိုင် ตะหล่าด้วยไหนล่ะตะหล่าเนี่ยไม่ด้วยไหนใช่ป่ะใช่ป่ะอะตรงล่ะใช่ป่ะตะหล่าไม่ด้วยน่ะดับบัดด้วยไหนล่ะสรุปดับบัดเลยไม่ด้วยไหนไม่ด้วยไหนบุตาเปียวตะโลกูด้วยไหนตะหล่าเลยด้วยดิไม่ด้วยไหนไม่บ่รอไม่จริงหรอใช่ป่ะหอดเนาะใช่ป่ะปิติสรุปตําโบจี้บาดิตูรอกองตัดดิบากูตู่จองผิดแต่ปิติบากูตู่อลุลงเย็นเนี่ยกูตู่เนี่ยใส่เนี่ยอายุเนี่ยกูจี้บีผิดแต่ปิติบา
Adam moha do, the pedi than weedy. Pedi go dibon di niha, not the mu Adam moha do, moha king bido. A moha adinyan binyan at the like barn. Gomades who the pedi go a mamiebu. San Lubio and Kayawe and Dobo. Tad the loaf mamiebu. Hunter. Tala lo mamiebu. Tapa lo mamiebu. The yellow mamiebu. Tampure a biolin of your twin I know me, bore, madwina, eh? I twin I ne caiman on ta, duidanga, sicker, the chatted duidada, duit had duit, duit had duit, daligo, di ayongo, widden a wizard and a bian ayon bua ramabuna. With a wizard and a bian ayon bua, a be deep hid, with a wizard and a ayon bua, a cosima be deep hiddily. Eddie widow lady alone in a kumine, Eddie wizard lady alone in a mikumine. Now, some wizard with a wizard and machine is safe. Machine or the safe here, no pity lips in a kumine. Eddie miene, kama, kuwa miyano mamma, lu and bureau that kumine, biora. The grandjaro, Adam Mohado, Adinia miendo. Adinia miendo, I do pita lia darly. Pity the coupe be machido, pity the coupe be machido, a little of biosi appear lade. Lua miena no, lu, mopione. Adinia miena. Lua so the jane, the jane, don't jane, lone, ome. Adinia ngajado, a jane ye dread to conema. Machibu dalia, pity the body do di nine, nyanswain do di me, pity the bow. Pity the bow do di nyano, say, pietali di me. Pity the Bogo did in Yama, Pibi, Biama, Belu, Adinia, Mulishin, and do a Pita Legi, be Biedomas or do a dibida. Hadamura. Dama will do a Bieda Limian and Yan, she says, you know, Pibi, Biama, Biedora diva, a Pika, Bilo, Sadia, Tunyang, Tunyan, Luam Hobuno. Luso in Pitching, Biachingo, not a Jane Dweed, not Jane Dweed, not a Jane Pibia Dweed, don't Jane Pibia Dweed, alluded Luria and looked at the low body, Tapama and Biolova. The man at the Mohado, Adinian, ne be deep breathing with you, did it a car, Jano. Tunyang, do swan as she the law, be dee. Be dee so that illegal, your be dee the body and lekana legal, your. BD so that the border yahoo, your BD, eh? Lekana legal, your. Don't yam me and what? Eh, era who we better not call away. Era who we better not call away. Aramana dosa. Rod the matalo jarro, BD pibi. Pinid a BD linnet to send me in it, have it. Send me in now, that be other lobogua. Couldn't be other twee BD pime, madwee. Pity me few. Tweet is so that didn't do me out. We the got some bema, do you, Yana? We saw that a bian for bema. Pity, she dally. Hello, we the wizard a bidi duca ekagrane, bidi bidi than we the Aramana doza. I don't have bidder, DBD legal. I don't be so in pony sanny. I don't be lobio in pony sanny. Dando dampio that lubio bura book on. Pian tui pian po la, tui po na tui ni nai na ha bdu lau da le, wite wisara lau da, hodu mo la. Ayon ne sai ne sou mi be ayon ne kopi di phi ke bure ayon pian po lai da hu, hodu mo dadi ni vari bararo di jabi dam po li, kudu lau na dadi bahani da be li, sai gau ne bahani da. Kopian tui la yin pidi phi de phi, pian po pidi phi, kopian tui la yin pian po pidi phi de, hou de phi da po. Pitabo. How do any diamond money? But do I do it and not do it a lutin alley? The great angel of widow wizard I got loaded alley. Say by Lebali's home be the least, say by Lebali chini, the least, say by Lebali's at the riba chini bido, be deep here or abo. The great Lumia. Be deep picket, Buddha, Lipian, Po, Bido, Chile, car. Twinny, twinny, twinning, twinning, be deep in it, be deep in it, yada she in it. Be the iron pew, Bido, yada she in it. To get same man, they would have wizard a be deep in now.
Not the mule jar, DBD pitago, BD below deal, and they saw the cardo, and not done, do the body go do. BD and neither did the body go let deal, BD and Mamma Kaisin at the body go let deal. No. No mule go blue demon, eh? Who a saga behind you, you know? Ponchure, Sierra, Ely. Dang breathe out that the lamb. Breathe out that the lamb. Pesokado. We don't know we can be the way. Breathe out that the lamb. Pesokado. Be deep, Bamosa. Oh, busy. How do we go to the lamb? Go be unseen and I dally. Everybody, we don't use that way. Oh, no. Go do go be unseen and everybody. We don't use that way. Who are she my dear? Dilandi. Singele di la go bian singing like do. Edi di lama, ayuni le bama, a lodi le bama, really. Mimi ruga di la allowed him singe in woosoy. O de vaso le de papa, de vaso le de bangaba, so de naba. Di la bian singing a yari. We don't know we can bid the wa, we don't know go qualo du pivi. Bounchure, we don't know go quabo. Mimi ruga bounchure, bound lemachu, bounchulu naziale. Machi woosoy in everybody. Breathe out and deal and peso got a good deal go be a singing, be deep shit happy. Hola. Damo dana, peso can do good dana o bale. Singing be deep shit happy. Good look there, look good or look go be a singing by Pidale. Be deep shit happy. We don't know qualo, low pipi, maqualo, low pipi, palipi on low layamale. Be deep a mozapi on low. I young young may pee pee, I look good or young may pee pee, pee pee pee. Any gentleman ballet, pee dee bamosa, obezi, then we but than door. Go pee that a bee digo, we but than door, we but than I shoo me in the pee way. Shooji dee so in goa shooji de pee, my bogoa shooji de pee. Shoo me in the pee way, so a go man pee la dee la de, we but than I yang up a mean dwara. But do me and dwara let. Then we but then do, then be then to be digo. Be dig then we di pini be go. Pini de be digo. We but then anyan ne mien doa yen o. Kayang we are dobe bio bio ba bio bio. Be di le di de be di the mo le di de be di ye lekana le. Di de now so be di ye nisa lekana doka lekana nada lekana di ye. Era we but then anyan me. Ramo mo be di di bin le ye. ตนคาเรขันธ์นั้นรู้อยู่บาดนี้ปิติดีบินเลยหึทุกข์ทิศาไปรู้ติอะวิปัตตนัญญันแท้จ่อทวบิอริยมัญญันย่างตวาดะตนาอีจ่อทวบิเนตุหุล่ะวิปัตตนัญญันจ่อบิอริยมัญญันย่างอ๋อหลุดจักบ่น่าชุบตาล่ะฮะ PD phi on lu cha ba PD ne ni cha ba ku do PD ba alou bo mu di pi lo le ku do phit ba si ayou mo mu di pi lo le ku do phit ba si ayou so da ga PD phit sia ne joun wa da lo bro dukkha rai le joun nai no ayou ga ku blo ko on ni ni tu joun ya joun na li ateik ga a jo bi li si da ko a lo alou ga da le yin ku do alou ga da le yin Pit BD mule, yaba de gua. Hodona, that I'm a good logo, go BDP, go BDP, or good logo, go low. Goodo, low, low in BDP by the gualu. The bomb on Nale, Bido, DBD pit it. The body yardigo, a debina, a debina, net, the Bido. BDP on Juzaja, goodo de loja, goodo de mabia dan loja. Edit the deed in never, build me a goodo, build me a goodo, say good me a goodo de pit. Kudu ga bide kong yu chandari, sanza, kanza bi, vipadana nyanya, menyan punyanya, neibangu san wen nainde, duro gong li, pijja bazi gong da di. Nadu, nadu. Kehe alume mimiro biutha de kudu di, amya biwi lai jaya ong. Alung, jia jia da miya, amya, amya. Mia, Yura Muja Bagonda, Dadu, Dadu, Dadu. Alo, Chanja Damia, Amia, Amia,
amya yura muja bhagona da du da du da du along cha cha damya amya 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 yura muja bhagona da du da du da du